အားလုံးပဲမင်္ဂလာပါရေဝရှန်လေးမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဩဂတ်စ်လ24ရက်နေ့ဒီနေ့မှာတော့ဘလူးစစ်ကြောင်းမှုစစ်ကြောရေးမှာရှူရှူထွက်ကြနေပြီကျွန်တော်ရေးပြပါတယ်ဆိုတော့ဒီကြောင်းလေးကိုကျွန်တော်တင်ပြပေးသွားမယ်နောက်တဲ့ဒင်းပုတ်မှာတော့ကျွန်တော်တို့မြန်မာနိုင်ငံတွင်းထဲမှာရှိတဲ့ပြည်သူတွေကအကြမ်းဖက်ဖက်စစ်ခွေးတက်ကိုပြန်ပြီးတော့ကာဝယ်ပေးရတော့မယ်ပုံစံထုတ်ပြန်ကြီးညာချက်တွေအကြောင်းကိုကျွန်တော်တင်ပြပေးမယ်ကျွန်တော်ရေးပြပါโชก็เลยပြောကြတယ်ဗျအလောက်တောင်းပဲအသေးငယ်နေရှင်ဘာဖြစ်လို့အာနာသိမ့်တာလဲလို့ဟုတ်ကဲ့ပါနောက်ထပ်ဒင်းတပုတ်မှာတော့ကင်ပီနယ်မှာတိုက်ပွဲတွေစနေပြီဆိုတော့ကင်ပီနယ်မှာတွင်းထဲမှာရှိတယ်ကျွန်တော်တို့ရဲ့မိဘပြည်သူတွေအဓိကကဘုရားတုံးစုနဲ့ဂျိုင်းစိတ်ကြီးကကျွန်တော်တို့ရဲ့ပြည်သူတွေစပေးရှောင်ဖို့အတွက်ကျွန်တော်တိုက်ပွဲတွေအကြောင်းကိုကျွန်တော်တိဆက်ပေးသွားပါမယ်နောက်ထပ်ဒင်းတပုတ်မှာတော့လက်ရှိကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့ကျွန်တော်တို့ရဲ့လူငယ်တွေလက်နက်ထုတ်လုပ်မှုတွေစံသက်ဖြစ်ခဲ့မှုတွေအကြောင်းကိုကျွန်တော်တိဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တဦးချင်းစီတိုင်းကိုလေးစားစွာဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ရဲ့မိဘတို့ကျွန်တော်တို့ပြည်သူကိုအကြောက်တရားတွင်းခဲ့တဲ့ကျွန်တော်တို့ပြည်သူကိုရက်စက်ဆက်ဆက်ရုပ်မှရိုင်းဆိုင်ခဲ့တဲ့ဘလူးစစ်ကြောင်းမှုကတော့ PLA နဲ့ကျွန်တော်တို့မာမိတ်တပ်ဖွဲ့ဝင်တို့ရဲ့စစ်ကြောရေးမှရှူရှူထွက်ကြနေပြီဆိုတာကြောင့်ဆိုတော့ကျွန်တော်တို့ပြောပြီးသားပြည်သူပေးတဲ့အပြစ်ပြည်သူရဲ့မြစ်တာတွေနဲ့ခမားတို့အလှည့်ရောက်ပြီလို့ဆိုတော့ဒီအချိန်ကြမှာခမားတို့ကြောက်ချီးထွက်နေနေဆိုတော့လက်ရှိအချိန်မှာဘလူးစစ်ကြောင်းဟူးကိုအရှင်ဖမ်းပြီးရရှိထားတယ်ဆိုတာလေကျွန်တော်ရှေ့ကဗီဒီယိုတွေမှာတိဆက်ခဲ့ပြီးဖြစ်တယ်သူနဲ့တူတူသူနောက်လိုက်ခွေးတွေပါကျွန်တော်တို့အရှင်ဖမ်းပြီးထားတာစစ်ကြောရှိမှသူတို့လောက်ခဲ့အတွက်ပြစ်မှုတွေတစ်ခုချင်းစီတိုင်းကိုကျွန်တော်တို့အသေးစိတ်ဖော်ထုတ်နေပါတယ်ကျွန်တော်ညီပါတယ်မကြာခင်မှာလဲကျွန်တော်တို့ပြည်သူတွေနဲ့ကဘာကြီးကိုကျွန်တော်တို့တရားဝင်ချပြပေးသွားမှာသူတို့ရဲ့ရက်ဆက်ရုပ်မှမှုကလည်းစကိုင်းတိုင်းတွင်းကမုံတိုင်းပင်အစုလိုက်အပြုံလိုက်တက်ခတ်မှုပြီးတော့တာဝါတိုင်းအစုလိုက်အပြုံလိုက်တက်ဖက်မှုအပြင် CDSO တပ်ဖွဲ့ရဲ့ဘိုးစင်ရိုင်းနဲ့သူအောက်ကတပ်ဖွဲ့ဝင်တဦးကိုရဲဆက်ဆက်လမ်းမပေါ်မှာပဲခေါင်းဖြတ်တပ်ဖြတ်ခဲ့တဲ့စစ်ကြောပြီးတော့ဝလက်ပြည်သူတွေ6ဦးကိုရဲဆက်ဆက်လူမဆွမ်းစွာတပ်ဖြတ်ပြီးတော့လိန်အင်ကာကိုဗစက်ထဲကိုထိုးသွင်းခဲ့တဲ့ဖြစ်ရက်ကျွန်တော်တို့ပြည်သူနဲ့ကဘာကြီးကဂဏိတိုင်မမေ့နိုင်သေးဘူးကျွန်တော်ပြောပါတယ်ဆိုတော့သူတို့ရဲ့အပြစ်ကတော်တော်ကိုလူမဆန်ဆိုတော့ဒီရာတွေကိုမွေးထုတ်ပေးခဲ့တဲ့သူတွေကလည်းအာနာယူအကျံဖတ်ဖစစ်တက်ဆိုတော့ဒီအကြောင်းတွေကိုကျွန်တော်တို့အသေးစိတ်အချက်လက်တွေကိုအခုအချိန်မှာစစ်ကြောရှေးမှာဖော်ထုတ်နေပြီစစ်ကြောရှေးမှာကျွန်တော်တို့သူတို့ကိုပြုစုနေပါပြီကျွန်တော်ရဲ့မိဘဆိုတော့ရှေ့ဗီဒီယိုကလစ်တစ်ခုမှာဆိုရင်ကျွန်တော်ရဲ့မိဘတွေလူစစ်ကြောမှုတရေစကြောင်းဖြစ်သွားတဲ့အကြောင်းနဲ့ဘလူးစကြောင်းမှုကိုအရှင်ဖမ်းမိတဲ့အချိန်မှာကျွန်တော်ရဲ့မိဘတွေရဲ့အမြင်တွေကိုကွန်မန့်မှာရေးပေးခဲ့လို့ကျွန်တော်ဖိတ်ခေါ်ခဲ့တဲ့အချိန်မှာကျွန်တော်တို့မိဘပြည်သူအားလုံးရဲ့ကွန်မန့်တွေကိုကျွန်တော်ပြန်ပြီးတော့ကြည့်ရှုပြီပါကျွန်တော်ပြပါတယ်ကျွန်တော်တို့မိဘပြည်သူအားလုံးရဲ့ဝေဖန်ချက်ပြုချက်တိုင်းကိုကျွန်တော်တို့လေးစားစွာအမြဲတမ်းစောင့်ကြည့်ပါတယ်ဟုတ်ကဲ့ပါကျွန်တော်ပြပါတယ်ဒါကတော့လက်ရှိအချိန်မှာ PLA နဲ့ကျွန်တော်တို့အပြည်သူကဝေးတပ်ဖွဲ့ဝင်နေရပြုစုနေတဲ့အကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးလိုက်တာပါဟုတ်ကဲ့ပါမြို့တစ်မြို့ကိုစစ်ကြောင်းထိုးတော့မယ်ဆိုရင်အဲ့ဒီမြို့ရွာတွေကိုအကြောက်တရားသွေးဖို့အတွက်စစ်ဦးမှသူတို့ကအဲ့ဒီမြို့ရွာကိုအရင်ဝင်ပြီးတော့ကျွန်တော်တို့ပြည်သူကိုရဲဆက်ဆက်လုပြပြီးတော့အကြောက်တရားသွင်းခဲ့တဲ့စစ်ကြောင်းမှုနောက်ထပ်ဒီပုတ်ထပ်ပြီးတော့ကြည့်အောင်ကျွန်တော်အဲ့ဒါကတော့ကင်ပီနယ်မှာတိုက်ပွဲတွေစတင်ပြီဆိုတော့ကရင်သတင်းရင်းမြစ်တွေအရာကရင်ထုတ်ပြန်ကြေညာချက်တွေအရာကျွန်တော်တို့နောက်ကျမှတင်ပြတယ်ဆိုရင်လည်းပဲကျွန်တော်ရေးပါတယ်နားလည်ပြပါဒါပေမဲ့လည်းပဲကျွန်တော်အရှိဗီဒီယိုတွေမှာတွေ့ဝိုက်ပြီးတော့အတိပေးခဲ့တာတွေရှိပါတယ်ပြီးတော့အချို့ဆိုရင်ကျွန်တော်ကိုပေါ့နော်ချက်ပေါက်ကတဆင့်ဒါမှမဟုတ်ကျွန်တော်ရဲ့ဒီရေပေါ်ရှမ်းလေး Telegram ကတဆင့်ပေါ့နော်ဆက်သွယ်မေးမြန်းလာတာကိုလည်းကျွန်တော်တတ်နိုင်ဆုံးဖြေကြခဲ့ပါတယ်ဆိုတော့ခုချိန်မှာတော့ဘုရားသုံးစုနဲ့ဂျိုင်းစိတ်ကြီးမှရှိတယ်ကျွန်တော်တို့ပြည်သူတွေစပေးရှောင်ဖို့အတွက်တော့ကျွန်တော်အတိပေးခြင်းနဲ့ဒ
ီလိုမျိုးအဲ့ဒီဒေတာအသီးမှရှိတဲ့ကျေးရွာတွေကိုအကြမ်းဖက်ဖက်စစ်တပ်ကရွာလုံးကျွတ်ပြီးရှို့နေတာကိုကျွန်တော်ရဲ့မိဘတွေတွေ့ရမှာဖြစ်တယ်ဆိုတော့ကရင်နေအတွက်ကတော့ဒါကထူးဆန်းတော့ဒါကြောင့်လည်းသူတို့ကလက်ရှိချိန်မှာကရင်ပြည်နယ်ကျိုင်းစိတ်ကြီးဘုရားသုံးစုကိုကျွန်တော်အဓိကထိန်းချုပ်နေပြီးအဖြစ်ကရင်တွေကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့လှုပ်ဆောင်နေတာပါအဓိကကလည်းဘုရားသုံးစုတံပြူစက်လမ်းပိုင်းကိုထိန်းချုပ်နိုင်ဖို့ပါကျွန်တော်ပြောပါတယ်ကျွန်တော်ပုံမှန်လေးပြောနေပြီเนาะဆိုတော့ကျွန်တော်ဝေးဝိုက်ပြီးတော့မပြောတော့ဘူးဗျာအချို့မိဘတွေကလည်းပေါ့နော်ဖုန်းတက်တာတွေနဲ့ကြည့်နေကြတော့ဝေးဝိုက်ပြီးပြောနေတယ်သူတို့လည်းကျွန်တော်အရန်အားနာမိပါတယ်ကျွန်တော်ပြောပါတယ်ဟုတ်ကဲ့ပါကင်းပြင်းနဲ့ကျိုင်းစိတ်ကြီးဘုရားသုံးစုတံပြူစက်လမ်းမပေါ်မှာရှိတဲ့အနန်းကွင်းရွာကအခြေစိုက် viewer scan ကို KMU နဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်နေပါတယ်ပြင်းထန်တဲ့တိုက်ပွဲတွေဂျာမန်ဂျာဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေကိုတရားဆက်ပြုလုပ်နေပါတယ်ကျွန်တော်တို့နန်ကင်းယာမှာရှိတဲ့ viewer ကိုမကြဘူးပေါ့တော့ဒါပေမဲ့မြေပိုင်မှာစစ်နိုင်နေဆိုတာကိုကျွန်တော်တို့ပြောခဲ့ပြီးသားအဲ့ဒီတိုက်ပွဲကျွန်တော်တို့တေချာပေါက်နိုင်ရရှိပါပြီးတော့အဲ့ဒီနေမြေအေရိယာအကုန်လုံးကိုလည်းကျွန်တော်တို့တေချာပေါက်ထိန်းချုပ်ပါဒါကြောင့်ကျွန်တော်တို့ရဲ့ပြည်သူတွေစစ်ပေးရှောင်အကိုအဓိကပြောချင်တာဆိုတော့ကင်းပြည်နယ်အားလည်းပဲဒါစစ်ဘေးတံကိုနှစ်ပေါင်းများစွာခံခဲ့ရတယ်ဆိုတာကိုကျွန်တော်တို့နားလည်သိရှိပါတယ်ဆိုတော့ဒီအချိန်တွေမှာကျွန်တော်တို့စေးမာပြူအားစီမံကိန်းတွေကိုတည်တည်ချာချာစနစ်ချစုဖွဲ့ပြီးတော့လှုပ်လှုပ်ပြီးကြပါဒါကြောင့်လည်းပဲကင်းပြည်နယ်တွင်းမှာရှိတဲ့ကျွန်တော်တို့ရဲ့ညီကိုတွေအားမွေးထားပါလို့ကျွန်တော်အရှိမှပြောနေခဲ့တာအလကားမဟုတ်ဘူးကျွန်တော်ပြောတာဆိုတော့လက်ရှိရှင်ရင်းဆက်စစ်ကြောင်းတွေပြီးတော့အခြားသောတရင်တပ်ဖွဲ့တခွဲကရှိတဲ့ကျွန်တော်တို့ရဲဘော်တွေအကုန်လုံးအစင်သင့်ပြင်ထားပါလို့ဟုတ်ပြီကျွန်တော်ရင်မိပါတယ်ဒါမနေ့ကဆိုရင်ကျွန်တော်ကိုယ်စွဲနဲ့ပတ်သက်ပြီးတော့တင်ပြပြောဆိုမှုတွေရဲ့ဗီဒီယိုကွန်မန့်တွေကိုလည်းကျွန်တော်ပြန်ကြည့်ပါတယ်ဒါပေမဲ့ကျွန်တော်တို့အချို့ကွန်မန့်တွေဟာကျွန်တော်နဲ့ကိုယ်စွဲနဲ့ဂျာတွေမှဒါပေါ့နော်အကွဲစီဖို့အတွက်ခွဲစီဖို့အတွက်ပြောလာတာတွေလည်းရှိပါတယ်အဓိကကကျွန်တော်ပြောချင်တာကကျွန်တော်တို့အားလုံးကညီကိုတွေဖြစ်တယ်ဆိုတော့ကျွန်တော်တို့အားလုံးကချစ်ချင်းတရားနဲ့တဦးနဲ့တဦးဝင်းရနေကြတာဖြစ်တယ်ဆိုတော့ဒီကနေ့လဲကျွန်တော်နဲ့ကိုယ်စွဲနဲ့စကားပြောဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့သူနဲ့လဲပဲဒါပေါ့အကောင်းဆုံးဆက်ဆံရေးတွေကိုတိစောက်ဖို့အတွက်လဲကျွန်တော်ကြိုးစားပြီးတော့ဒါသူ့အကြံပြုခဲ့တာတွေရှိပါတယ်ဟုတ်ကဲ့ပါဒါကြောင့်မှကျွန်တော်တို့လူငယ်တွေကိုခွဲလို့မရဘူးကျွန်တော်ပြောပါတယ်ဒါကကြမ်းမဲ့ဖက်စစ်တက်အုပ်စုကိုကျွန်တော်အခုပြောနေခြင်းဖြစ်တယ်ဗျဟုတ်ကဲ့ပါကျွန်တော်ပြောပါတယ်နောက်တက်ဒင်းပုတ်ကိုထပ်ပြီးတော့ကြည့်အောင်အဲ့ဒါကတော့လက်ရှိမြန်မာနိုင်ငံတွင်းထဲမှာလက်နက်စမ်းသပ်ပစ်ခတ်မှုတွေအကြောင်းကိုကျွန်တော်ပြောပြခြင်းပါတယ်အဲ့ဒါကတော့လက်ရှိအချိန်ထိကျွန်တော်လက်နက်ပစ်ခတ်စမ်းသပ်တဲ့နေရာမှာကျွန်တော်တို့ရဲ့လူငယ်တွေပိတ်ဆက်နေရစေအဲ့ဒီပိတ်ဆက်နေရစေဗီဒီယိုဖိုင်တစ်ခုကိုလေကျွန်တော်ရဲ့ Telegram မှာကျွန်တော်တင်ထားပါတယ် Telegram ကိုတင်လိုက်တဲ့အချိန်မှာပဲအဲ့ဒီဗီဒီယိုကိုချိထားတယ်ကျွန်တော်ရဲ့မိဘညီကိုကဗာပြောလဲဆိုတော့ကိုရှမ်းလေးတဲ့နောက်တစ်ခါအဲ့ဒီဗီဒီယိုကိုမတင်ပါနဲ့ပေါ့သူတို့ကြည့်ရတာတော်တော်လေးကိုစိတ်မကောင်းဖြစ်မိတယ်ပေါ့ဆိုတော့ဒါကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ရဲဘော်တွေခုလိုမျိုးအခြေအနေတွေမှာဘလူပိဆက်ရလဲဆိုတာကိုကျွန်တော်အဓိကယူရပါတယ်ဒီလိုမျိုးပိဆက်မှုတွေကကျွန်တော်တို့အာနာစပြီးတော့တိုင်းတဲ့အချိန်ကနေဒီနေ့အချိန်ကြီးရှိနေသေးပါဆိုတဲ့ message ဆိုတော့ဒီလိုအခြေအနေတွေကိုလည်းကျွန်တော်တို့ကပြန်ပြီးသုံးသပ်ပြီးတော့ကျွန်တော်တို့ဘာတွေပြင်ဆင်ရမလဲဆိုတာမျိုးကိုလည်းပဲကျွန်တော်တို့ပြောချင်တဲ့အတွက်လည်းဖြစ်ပါတယ်ကျွန်တော်ဆိုတော့ကျွန်တော်တို့နေမီမှာပေါ့နော်ကျွန်တော်နေမီတခုမှာဒါနည်းနည်းစမ်းသပ်ပစ်ခတ်ခဲ့တဲ့ဖြစ်စဉ်တခုကိုကျွန်တော်ပြောပြပါမယ်အဲ့ဒါကတော့ sampling 9နဲ့ပစ်ခတ်မှုတွေမှာ40မမဒီပေါ့နော်ဒါပောက်ကွဲပြီးတော့လည်းနဲ့ထုတ်လုပ်တဲ့ခေါင်းဆောင်အဲ့ဒီနေရာမှာပဲ Federal နဲ့ Democracy တိုက်ပွဲရဲ့နောက်ွယ်မှာသူ့အသက်ကိုပြီးခဲ့ရပါအဲ့ဒီနေရာမှာပဲကျွန်တော်တို့ကျင်းတူပြီးတော့သူ့ကိုမြုပ်လိုက်ကြပါဆိုတော့သူဟာလေကင်းကိုတိုက်ပွဲမှသည်တမဟာတော်တော်များများအတွက်လက်နဲ့ထုတ်လုပ်ခဲ့တဲ့သူဖြစ်ပါတယ်ဆိုတော့အကျော်အစေဝါတိုက်ပွဲဝင်တဲ့40မမနဲ့ပြစ်တဲ့မြင်ကွင်းကျွန်တော်ရဲ့မိဘတွေအချို့ကြည့်ဘူးမယ်လို့ထင်နေကြအဲ့ဒီအကျော်အစေဝါ client နဲ့ 79 ကသူထုတ်လုပ်ပေးခဲ့တဲ့လက်နဲ့ဆိုတော့အခုချိန်မှာတော့သူမရှိတော့အလောက်ထိကျွမ်းကျင်တဲ့ဒါထုတ်လုပ်ရေးရဲ့ရွှေလက်ပိုင်ရှင်တို့တော်မှာကျွန်တော်တို့တင်စားခေါ်ရတဲ့သူလက်နက်စမ်းသပ်ပစ်ခတ်ရင်းနဲ့ပဲကျွန်တော်တို့ပြည်သူတွေမသိတဲ့နောက်ွယ်မှာသူပြစ်ဆက်ခဲ့ရတယ်ဒီလိုမျိုးခြေနေတွေအများကြီးရှိတယ်
ပြီးတော့အချို့တွေမိုင်းဆန်းသက်ထုတ်လို့ရှင်းနေမိုင်းကွဲပြီးတော့အသက်ဆုံးရှုံးခဲ့ရတဲ့လူတွေရှိတယ်ကျွန်တော်အရှိန်မှာဗီဒီယိုတွေမှာဆိုတော့အမြဲတမ်းကျွန်တော်တင်ပြပါတယ်မိုင်းမှာတခင်မရှိဘူးဟုတ်ပြီဒီနေ့ဗီဒီယိုကလစ်ကိုကျွန်တော်မိပါတယ်ကြည့်ရမယ်ဆိုရင်ဒါ RPG ပြက်ခတ်မှုဆိုတော့ RPG ပြက်ခတ်မှုတစ်ခုတည်းကိုကျွန်တော်မပြောချင်ဘူးအခြားသောလက်နက်ပြက်ခတ်မှုခေါင်းစုံကိုကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်တို့တစ်ခတ်ရမယ်လက်နက်အမျိုးအစားတွေမှာအချို့ကတော့ point 22တွေရှိ point 22ကစပြောပြီးရင်9မှမပြီးသွားရင်ကျွန်တော်တို့ဒါ16ပြီးသွားရင်ကျွန်တော်တို့ကဒါ AK ဆိုတော့ဒီလိုလက်နက်တွေကိုထုတ်လုပ်ပြက်ခတ်ဖို့အတွက်ကျွန်တော်တို့အစစ်အစင်ပြင်ဆင်ရတယ်ပြီးအစစ်အစင်စမ်းသပ်ရတယ်ဆိုတော့ဒီ video file မှာဆိုရင်ကျွန်တော်တို့လူငယ်တဦးကဒါ तू စမ်းသပ်မှုတွေရဲ့နောက်ဆုံးအဆင့်ကို तू က तू ကိုယ်တိုင်ထမ်းပြီးတော့ပြစ်လိုက်တဲ့ပုံစံမျိုးအဓိကကတော့ကျွန်တော်တို့ပြည်သူတွေကိုဒါသူတို့ရဲ့လက်နက်ထုတ်လုပ်မှုကိုတင်ပြခြင်းတာဆိုတော့ဒီလိုလူငယ်တွေဒီလိုမျိုးလောက်ပြနိုင်နေဆိုတာကိုကျွန်တော်ရဲ့မိဘတွေကို तू ကပြောခြင်းတာဒါပေမဲ့အားလုံးမြင်တွေ့လိုက်ရတဲ့အတိုင်းပါဆိုတော့ကျွန်တော်ကပြောချင်တာကျွန်တော်ကတည်ပေးချင်တာကဒါခိုင်မာတဲ့ဒါနေရာတစ်ခုကိုတိဆောက်ပါပြီးတော့ရှင်ကျွန်တော်တို့အဲ့ဒီဥမာဆိုသစ်ပင်ပါဗျာသစ်ပင်မှာအဲ့ဒီ RPG ကိုတည်တည်ချာချာခြိပါပြီးတော့ RPG အသင်းရှင်းမှာတပေးသွားပြီဆိုရင်အနောက်မှာရှိတဲ့ trigger ပေါ့ဗျာမောင်းပေါ့ကျွန်တော်တို့သူ့ကိုကျွန်တော်တို့ကကျိုးနဲ့ဆွဲပြီးတော့ကျွန်တော်အဝေးကနေပြီးတော့ကျွန်တော်တို့မောင်းကိုဖြုတ်လို့ရပါကျွန်တော်ပြောကျွန်တော်ရဲ့ညီကိုတို့ထုံလေးလုံးအောင်မဲ့အခြားသောလက်နက်တွေကိုလည်းပဲအဲ့လိုပဲပစ်ကတ်စမ်းတက်ပါဆိုတော့အဲ့ဒီစကားကိုကျွန်တော်ပြောခဲ့တာဟုတ်ဆိုတော့ကျွန်တော်16ကြည်ကိုဒါပေါ်တော့ပြက်ခတ်နိုင်မှုအတွက်ဒါ M16 ကိုထုတ်လုပ်တဲ့အချိန်မှာကျွန်တော်အဲ့ M16 ကိုကျွန်တော်အောင်မြင်စွာထုတ်လုပ်ပြီးသွားပြီးကျွန်တော်ကိုယ်တိုင်စမ်းသပ်ပြက်ခတ်ပြီးသွားပြီးအဲ့ဒီအချိန်မှာကျွန်တော်ရဲ့တယင်းမှုကိုကျွန်တော်သွားပြီးတော့ပြတဲ့အချိန်မှာကျွန်တော်တယင်းမှုကကျွန်တော်ကိုပြစ်ဖို့အတွက်သူပြောတယ်ပေါ့အဲ့တော့သူ့ရှေ့မှာပဲကျွန်တော်ပြစ်ပြတချက်သေးတော့မဟုတ်ဘူးကျွန်တော်တရေဆက်ပြစ်ပြဆိုတော့အဲ့ကျွန်တော်ပြပြတဲ့ကျွန်တော်ပြပြတဲ့ပုံစံကိုကြည့်ပြီးတော့ तू ကကျွန်တော်ကိုပါပြီးတော့ရှမ်းလေးတဲ့နောက်တစ်ခါအဲ့လိုမလုပ်ဘူးဘယ်တော့မှလက်နက်ကိုပေါ်ပေါ်ဆဆမကင်ဘူးဘယ်တော့မှလက်နက်ကိုခုလူမျိုးလုပ်နေပါဘူးဆိုတော့အဲ့လက်နက်ကိုစမ်းသပ်ပြက်ခတ်နေတဲ့အချိန်မှာကျိုးနေပဲလို့လို့ပြီးတော့လူအန်ဒီမရှိဖို့အတွက်ပထမအဦးဆုံးစီစဉ်ပါဆိုတော့ तू ပြောတဲ့စကားကိုကျွန်တော်ကအခုမှတ်ရလို့ပြန်ပြောနေတာကျွန်တော်ရင်ပြီးပါတယ်ဒါပေမဲ့လည်းပဲကျွန်တော်တို့ရဲ့ရဲဘော်လူငယ်တိုင်းကအချို့တော့အလုဇောတွေကတ်နေတာရှိတယ်အချို့ကြတော့ပြည်သူတွေကိုချပြကျင်တာရှိတယ်ဒါတွေကိုသတိပြုစင်ကျင်ရမယ်ဆိုတော့အချို့ဆိုရင်ကျွန်တော်တို့စစ်စင်ရေးတွေအတွက်ကြိုးလင်းပြင်းစင်နေရင်းနဲ့ကျွန်တော်တို့မိုင်းထောင်နေရင်းနဲ့ဒါဖြစ်သွားတဲ့အဖြစ်ပြက်တွေရှိတယ်ကျွန်တော်တို့ဒီလိုဖြစ်ပြက်တွေကိုကျွန်တော်တို့ကြုံတွေ့နိုင်လားဆိုရင်ရဲဘော်တိုင်းကိုမေးကြည့်မယ်ဆိုရင်ဒီလိုမျိုးကြုံတွေ့နိုင်နေဆိုတာကျွန်တော်တို့ရဲဘော်တိုင်းသိတယ်ဥပမာ drone လွတ်တင်ရင်းနဲ့အောက်မှာချိန်ထားတဲ့ drone ဘုံသီးတွေနဲ့ကျွန်တော်တို့ဆုံးရှုံးခဲ့ရတယ်ကျွန်တော်ရဲဘော်တွေရှိတယ်။ဆိုတော့ကျွန်တော်တို့ရန်သူစကန်ကို drone ဘုံသီးတွေကျဲချပြီးတော့ video file တက်လာတဲ့အချိန်ရန်သူစကန်ကိုကျွန်တော်တို့ဘီဖုတ်နိုင်တဲ့အချိန်ကြမှာကျွန်တော်တို့ရဲ့ပြည်သူတွေကသိရတာ။ဒါပေမဲ့အဲ့ဒီအရှိမကျွန်တော်တို့ရဲ့လူငယ်တွေအမြောက်အများပစ်ဆက်ဖို့ရှိနေပါတယ်။ဆိုတော့ဒီຫນွေဦးရဲ့တော်လန်ရေးကဘလောက်ထိအရေးပါလဲဆိုတာကိုကျွန်တော်ကတည်တည်ချာချာလေးသိပြနေခြင်းဖြစ်တယ်။ကျွန်တော်ရဲ့ဗီဒီယိုရှေ့သွားတယ်ဆိုရင်တော့ကျွန်တော်တောင်းပန်ပါတယ်ကျွန်တော်ပြောပါတယ်ဟုတ်ပြီကျွန်တော်ဒီကုန်းချုပ်ကိုပြောချင်ပါတယ်ကျွန်တော်တို့အားလုံးရဲ့အဓိကကစီလုံးညီညွတ်ဖို့ဆရာတို့လက်ရှိအချိန်မှာကျွန်တော်တို့အချို့သောစစ်စင်ရေးတွေဆင်နွှဲဖို့အတွက်ကျွန်တော်တို့အဖွဲ့တော်တော်များများနဲ့ကျွန်တော်လေ့စင်စကားပြောရပါတယ်ဒီကနေ့ဆိုရင်လည်းပဲကျွန်တော်အဖွဲ့အများကြီးနဲ့ကျွန်တော်စကားပြောပြပါတယ်ဆရာစကားပြောပြတဲ့နေရာမှာသူ့အဖွဲ့ကိုယ့်အဖွဲ့သူ့အတသူ့မာနတွေကိုကျွန်တော်တို့ကရှော့ချဖို့ပြောရရင်တဖွဲ့နဲ့တဖွဲ့ခေါင်းဆောင်တူနဲ့တူရဲဘော်ရဲဘက်အချင်းချင်းစီလုံးဖို့ပြီးတော့ချက်ချင်းတရားတွေနဲ့ကျွန်တော်တို့အလုပ်လုပ်ဖို့ဒါတွေကိုပဲကျွန်တော်တို့ဥတီပြီးတော့စကားပြောတာဆိုတော့ရဲဘော်တိုင်းအတွက်ကျွန်တော်တို့ပြည်သူကဘလောက်ထိအရေးပါလဲဆိုတာကိုလည်းကျွန်တော်အမြဲတမ်းထည့်သွင်းပြောဆိုဆွေးနွေးဖြစ်ပါတယ်ကျွန်တော်ပြပါတယ်ဟုတ်ကဲ့ပါကျွန်တော်ရေးမိပါတယ်ဒီကနေ့မှာတော့ကျွန်တော်တင်ဆက်ခဲ့တဲ့ဗီဒီယိုတွေကျွန်တော်မိပါတွေအားရနှစ်သက်မယ်လို့မျှော်လင့်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုတစ်ချက်ပိုကောင်းအောင်ကြိုးစားနေပါတယ်လနဲ့ဘေးစပေးကြောက်တဲ့ဒီချိန်ဒီကာလမှာကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘတူးချင်းစီတိုင်းဘေးနဲ့ကင်းရှင်းပါတဲ့ကြောင့်လေးလေးနက်နက်စွန့်မောင်းတောင်းရင်းနဲ့ကျွန်တော်ရဲဘော်ရှမ်းလိုက်ပါ